တစ်ဖက်ကလည်းဦးစင်းတို့ကိုအတေရရအရှင်ရရစုချင်းငွေတော်မှာထုတ်ထားတဲ့အနေအထားတစ်ခုမင်္ဂလာပါခင်ဗျာ The Burmese Time YouTube Channel နဲ့ကြိုဆိုပါရစေကျွန်တော်နေမင်းထွန်းပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကိုကျွန်တော်နဲ့ဒီလိုလိုက်ကြည့်အောင်နော်ထူးခြားတဲ့သတင်းလေးတွေကိုပြည်သူများကိုနဲ့ပြည်သူများနဲ့တာဝန်တိညာဆက်ကလူကြီးမင်းများပုဂ္ဂိုလ်များဗာချုပ်ကြီးဒူးချုပ်ကြီးသက္ကရာမှုများတိုင်းမှုများစစ်တိုင်းမှုချုပ်များအားနော်စစ်တိုင်းမှုများအထက်မြန်မာပြည်အကြီးဆုံးစာဖာအလုံးပေါ်ဗျအကုန်လုံးပေါ်အောက်မြန်မာပြည်အကုန်လုံးဦးစင်တာသင်ပြခြင်းဖြစ်ပါတယ်ဗျဦးစင်းတို့ဟာတခါတလေတရင်တင်တဲ့အခါမှာဦးစင်းတို့ဟာတခါတလေတရင်နေပါလေတင်တဲ့အခါမှာအမားရင်းပြီးမှတင်ရတာဦးစင်းတို့ဟာထောင်နှခန့်ကိုလမ်းလျှောက်ပြီးမှဒီတရင်နေကိုတင်နေရတာဗျဒါဘာဖြစ်လို့ဦးစင်းတို့ဟာအဲ့ဒီလိုတစ်ဖက်ကလည်းဦးစင်းတို့ကိုအတေရရအရှင်ရရစုချင်းငွေတောင်မှထုတ်ထားတဲ့အနေအထားတစ်ခုဦးစင်းတို့ဒီကိုထောက်ခံတဲ့တမတော်ကလည်းမှားလိုက်တာနဲ့ပောက်ကိုတော့ကောက်ဖို့လို့တချို့ခောင်းရင်လည်းချောင်းနေမှာပေါ့ဗျဒါနဲ့အမှန်တရားကိုတကယ်တန်ဖိုးထားတဲ့တတ်မတော်အမှန်တရားကိုတကယ်ချိမြှင့်လို့ရဲပဲဖြစ်ဖြစ်စစ်သားပဲဖြစ်ဖြစ်တတ်မတော်ပဲဘယ်ဝင်နဲ့ဖြစ်ဖြစ်ပေါ့ကိုတော့အကုန်လုံးကထောက်ခံပြီးတာလက်ခံပြီးတာဒါလေးကိုလည်းဦးစင်းတို့ကဒါအမှန်မဟုတ်တာလုပ်တဲ့ရဲဖြစ်ဖြစ်စစ်သားဖြစ်ဖြစ်ပေါ့ကိုတော့လုံးဝလုံးဝထောက်ခံမှာမဟုတ်ဘူးအများစုဖျဲကြီးတွေပေါ့ဗျာပေါ့ကိုတော့မထောက်ခံဘူးပေါ့ကိုတော့ဘလို့ကြောင်းတော့ဘလို့လုံးဝမယ်ဆိုတော့ပဲသူတို့ချောင်းမြောင်းနေမှာပဲခဲဒါတော့ထားပါတော့နော်ဦးစင်းတို့တဲ့တချို့လဲဦးစင်းတို့ဟိုဒါတိုက်ခိုက်နေရဲ့ကိုအချင်းချင်းတိုက်ခိုက်နေရဲ့ဘောကြီးကြီးကိုတိရမနေရဲ့လူတွေရှိတယ်ဟာစစ်ကူလာပါစစ်ကူလာပါဘလို့ပါလဲဦးစင်းတို့ကစစ်ဘုံကြီးတိုင်မဲနဲ့စစ်ကူမတောင်းခြင်းဘူးဘုံကြီးတိုင်မဲနဲ့ဦးစင်းတို့စစ်ကူတောင်းတာမဟုတ်ဘူးဦးစင်းတို့ကဒီလိုစစ်ကူတောင်းလိုက်တယ်ဒီလိုအထက်လူကြီးတွေတိအောင်ပြောလိုက်တယ်ဆိုအပြစ်ဖြစ်တယ်တော်တော်ကြီးကိုအပြစ်ကြီးတယ်ဟာရှင်ဘုရားအပြစ်ကြီးလဲကြီးပါလဲနဲ့အပြစ်လဲဖြစ်ပါလဲနဲ့ဘာကြောင့်အရှင်ဘုရားပြောနေတာလဲတိုင်းပြည်ကိုချစ်လို့တိုင်းမျိုးကိုဦးစင်းမချစ်ဘူးဆိုလို့ရှိရင်ဦးစင်းပြောစရာလုံးဝမရှိဘူး။ဒါလေးလည်းအားလုံးသိစေချင်ပါလေဗျ။ဒါလေးနော်တဘောပေါက်သိချင်ပါလေ။အဲ့တော့ဟုတ်ပြီဦးစင်းတို့ဖြစ်ပြနေတဲ့အရာလေးမနေ့ကညဆိုလို့ရှိရင်ဦးစင်းတို့ပတဲကြီးနယ်မှာဖြစ်သွားတယ်။ဒါကတော့ညဆိုတော့အပြစ်ပြောလို့တော့စစ်သားကိုလည်းအပြစ်ပြောလို့တော့မရဘူး။ဘာကမင်းစော်ထက်နော်။ဘာဖြစ်လို့လဲဆိုတော့ပြည်သူစစ်ကပြည်သူစစ်ကလည်းတရားဝင်ပြည်သူစစ်တရားမဝင်တဲ့ပြည်သူစစ်ရှိတယ်။အချို့ပြည်သူစစ်ကတခါလေရှည်တန်းကိုလိုက်လာတယ်လိုက်လာတဲ့အခါမှာမခေါနခေါတိုက်ပွဲဖြစ်သွားဆိုကြောက်လန့်ပြီးနောက်ထပ်မလိုက်ရတော့ဘူးဒါပေမဲ့သူကတင်တန်းစစ်ဆာတော့ပြည်သူစစ်ပြည်သူစစ်တော့ပြည်သူစစ်ကပြန်လို့မလိုက်ရရကျွန်တော်ကတော့ဘယ်တင်ဘယ်နောက်တန်းနဲ့ဘယ်ရှည်တန်းကနေပြန်လာတာပါဆိုပြီးမှညအချိန်အခါမှာယူနီဖောင်းမပါဘူးမပါတဲ့အခါမှာကျွန်တော်ကပြည်သူစစ်ပါဆိုဟိုကလည်းမူးနေတဲ့အချိန်နဲ့တိုးရင်တိုးမှာပေါ့ဗျာတိုးတဲ့အခါမှာသာစစ်စစ်မင်းမင်းတဲ့အခါမှာမနေ့ကမင်းတော့ပြေးတော့ပြစ်လိုက်ပုံကြပြစ်လိုက်တော့6လောက်ထိအောင်ကြပါတယ်ဗျအဲ့နဲ့ပတ်သက်ပြီးလဲဒါတော့ဒီစစ်နေမြန်ကနေစစ်ဆင်းမယ်လို့ဦးစင်းတို့တိရတဲ့ဒါကတော့ဦးစင်းဘသူမားတယ်မှန်တယ်ဆိုတော့ဦးစင်းမပြောလို့ဘူးအဓိကကတော့ဒီနေရာဒီမှာပတိကြီးနေတဲ့မှာကတော့ဒါကမဲရောက်နေနေပိတ်နေမြေတာဝန်ထမ်းဆောင်နေရလည်းဖြစ်တယ်နောက်တစ်ချက်ကအရသာဝတ်စုံနဲ့လာတဲ့အခါလည်းဖြစ်တယ်အဲ့တော့ပြည်သူစစ်ကောင်းဆောင်နေတော့ဦးစင်းကိုတချို့လန့်တိုင်တယ်အဲ့တော့တိုင်တဲ့ဦးစင်းကတစ်ခါတလေကျတော့ဟာပြည်သူစစ်ထီးရင်ပါတယ်ဆိုတဲ့ခံယူချက်တော့ဦးစင်းမှာလုံးဝမရှိပါဘူးကိုပြည်သူစစ်ကမှန်တယ်ဆိုလို့ရှိရင်ယူနီဖောင်းနဲ့ပါတယ်ဒီတာဝန်ဥမာဆိုကြပါဆိုအဲ့ပတိင်းနယ်မှာတာဝန်ထမ်းဆောင်နေရတကယ်မှန်ကန်တယ်ဆိုရင်တော့ဦးစင်းကဘိုးကြီးတော့မပြောနဲ့ဘိုးကျော်ကြီးဖြစ်ပြီလေဦးစင်းကရှင်ပြီးမှအမှန်တရားကိုချပြရပါတယ်နော်ဒါလေးလည်းဦးစင်းကိုတင်ပြရတဲ့သူပြည်သူစစ်ခေါင်းဆောင်များအားလုံးဒါသဘောပေါက်စေသူလူတို့ပြောတဲ့အထက်မှာတော့ဘိုးကြီးကမူးနေတယ်လို့တော့ပြောတယ်ဗျအဲ့တော့ဒါကတော့စစ်နေမြန်နေစစ်ဆေးပြီးမှဟုတ်ရင်ဟုတ်တယ်မဟုတ်ရင်မဟုတ်ဘူးဆိုတော့အရေးကြီးသွားပါလိမ့်မယ်နော်ဒါလေးကလည်းဦးစင်းတို့တစ်ချက်တင်ပြခြင်းနဲ့ဦးစင်းတို့တနေ့ကဦးစင်းတို့ဒီထောက်ဖို့အကြီးစားထောက်ဖို့အကြီးစားကိုဦးစင်းနေရ3ရက်လောက်မေးလိုက်ရအောင်ဘာဖြစ်လို့လဲဆိုတော့ဒီဦးစင်းတို့ဒီကျက်ဆက်ကကာကြီးခွင်းအစ်စ်မှာကကားခိတ်တိုင်းလိုလိုက6ခုမုံရွာဘက်ကိုပစ္စည်းတွေပို့တဲ့အခါတွေရှိတဲ့အဲ့ဒီပစ္စည်းတွေက PTS ကိုပို့တယ်ဦးစင်းတို့ကလည်းရန်ကုန်ကနေတရင်ခိုင်အောင်နဲ့တရင်ပေးတယ်ပေးတဲ့အခါမှာကားခိတ်ကိုဒီလိုဒီဆွဲလိုက်တာပေါ့နော်ဆိုလိုက်တော့ကားခိတ်ကလည်းသူတို့ကမတိရဘူးပေါ့ဗျာဒါတော့ကားခိတ်ကိုလည်းအမှန်ပြောရရင်တော့ဖမ်းရမယ်အနေထားပဲ။ဘာဖြစ်လဲဆိုဦးစင်းတို့ကတစ်ဖက်သားဒုက္ခရောက်တာဦးစင်းတို့ကမမြင်ချင်ဘူး။မိသားစုတွေနဲ့အားတော့ဒါပေမဲ့အဲ့ဒီတစ်ဖက်သားကကိုစည်းဝါးရေးကိုဟါကိုလှုပ်ပြီးမှအေးစစ်စစ်နေမယ်ဆိုလို့ရှိရင်ဘယ်စစ်သားဘယ်ဆာဖာမှမဖမ်းဘူး။ဘယ်ပြည်သူစစ်ကမှလည်းမဖမ်းဘူး။ဖမ်းမှဆိုတော့မဖမ်းဘူး။ဟောထမင်းကြွေထားရမှာလေ။ထမင်းကြွေထားမှာတို့တွေနဲ့အလုံးရှုံမယ်လေ။ဒါပေမဲ့သူတို့ကဒီပါတယ်မှာပါတယ်ပစ္စည်းဘာပစ္စည်းဆိုတာမတည်ဘူးဆိုတော့
ဒါတာဝန်မဲ့ရကြလွင်းတယ်လို့ဥစဉ်တုံးတက်ချင်တယ်ဟုတ်ပြီအဲ့မှာစားပါဖမ်းတယ်ဒါနဲ့သူကမတည့်တကျစားတဘောသားကြီးစွာနဲ့စားပါလွှတ်လိုက်တယ်အဲ့တော့တုံးမိတ်ဆရာတုံးမိတ်ဆရာကိုပတ်တာစားကောက်တယ်ပတ်တာစားကောက်လိုက်တော့တုံးမိတ်ဆရာအနေထားတဲ့ဒီချောင်း PDF ကိုငွေလွှဲအပြူကဒါ600အထက်မှာရှိတယ်ဟာဖားတဲ့ကဘာပစ္စည်းတွေဘာပစ္စည်းတွေဆိုတော့ပို့တာမစားဒီဒရုန်တနက်တွေနဲ့ဒီဘောင်းမီတို့နဲ့သူချောင်းဒီတုံးမိတ်နဲ့တွားပို့တာလေသူတွေ့ဝန်ခံတယ်အဲ့တော့ဝန်ခံတဲ့အခါမှာလည်းဦးဇင်းတို့သူပြောတာတော့ဂိတ်တိုင်းဂိတ်တိုင်းပေါ့နော်ဒီကာကြီးခွင်းအစ်တမှာဂိတ်တိုင်းဂိတ်တိုင်းမှာပစ္စည်းတွေပို့ရတယ်ပစ္စည်းတွေယူရပါတယ်ပေါ့နော်အဲ့တော့ကာကြီးခွင်းအစ်တတွေကိုလည်းစားပါပုံကများနဲ့တာဝန်ရှိပုံကများအားလုံးအထူးတတိထားဖို့အတွက်ကိုမေတ္တာရက်ခံကြပါတယ်ဒါခေါင်းကြီးပြောရမယ့်စကားတော့မဟုတ်ပါဘူးတခါတလေပေါ်လွင်းလို့ပြောတယ်မြို့လုံးကျော်ကြီးတွေမြို့ထောက်ဝါတွေကအရန်ပေါ်လွင်းလို့ပြောတာပါဗျာနော်နောက်ရကြီးဥက္ကဋ္ဌတွေနော်အဲ့ဒီမှာပတ်ဆံပေးတဲ့တူကတစ်မျိုးပတ်ဆံမပေးတဲ့တူဆိုရင်တစ်မျိုးအာပသံပိတတူဟူတလောဆိုလို့ဦးဇင်းတော်အောင်မြေတာဇံမှာဖြစ်တဲ့အဲ့ဒီမှာအောင်မြေတာဇံမှာတာဝတိပြည်သူတေဦးကသွားတဲ့သွားတော့ဖြစ်တော့ပေါ်ပြဖြစ်တော့မင်းဘာလဲငါခေါ်တာဘာလို့မလာလဲမင်းကတနက်နဲ့ပြစ်တယ်လိုက်ရင်ငါဘာမှမဖြစ်ဘူးကွာတဲ့မင်းကတနက်နဲ့ပြစ်တယ်လို့ငါဘာမှမဖြစ်ဘူးပါရေးယူလို့ငါ့ကိုမရဘူးတဲ့မင်းဘာကောင်လဲဆိုတနက်ကိုချတယ်အုတ်ကြီးတွေအုတ်ကြီးတွေအုတ်ကြီးတွေဆိုတာကပြည်သူကိုခင်ဗျားတို့ဆောက်ရှောက်ဖို့ပြည်သူတွေရဲ့အခက်အခဲကိုခင်ဗျားတို့ဖြေရှင်းပေးဖို့ပြည်သူတွေကိုချင်းချောက်ဖို့မဟုတ်ဘူးအဲ့လိုလှုပ်ရှင်ရပြစ်တတ်မတော်ရမ်းပုံရိပ်ကြတယ်အလိုလိုချမ်းပြပတ်တမတော်ရန်တိုက်ခါကြတယ်ဒါတွေကိုလည်းစစ်စစ်ပြီးမှဦးစင်းတို့ထိထိရောက်ရောက်အေးယူစီကျင်တာပေါ့ဗျာနော်သူနောက်ဆုံးအချက်ကတော့ဦးစင်းတို့6ဦးပါဗျာ6ဦးကတော့ဦးစင်းကတိုက်ရိုက်ပြောပါတယ်ဗျာနော်တိုက်ရိုက်တိုင်းမှုတို့ရောအကုန်လုံးနေပြည်တော်ရောဒါဦးစင်းတို့အကုန်လုံးဘိုက်ပါနဲ့တမျိုးစားအနေနဲ့တမျိုးအမျိုးမျိုးပို့ပါတယ်ဗျာနော်ဒီချိန်မှာဦးစင်းတို့ကခဏခဏဦးစင်းတို့စားပို့တယ်ဆိုတော့ဒီခါလေးဦးစင်းပြောပါတယ်လူကြီးတွေမှပောက်ကိုတော်မှဒါရင်အမြင်ကတ်တော့မှလို့ပြောတယ်ဟုတ်လားဘာဖြစ်လို့လဲဆိုတော့ဦးဇင်းတို့ကဒကာကြီးတို့ကလည်းတိချင်တိမှပေါ့ဗျာမတိချင်မတိဘူးပေါ့ဗျာဒကာကြီးတို့ကတိုင်းလုံးတွေအလုံးလုံးနေရတာဘူးဦးဇင်းတို့ကတော့ဒါတိတလောက်မှတ်တလောက်ပဲအလုံးလုံးနေရတာအဲ့တော့တိတလောက်မှတ်တလောက်ပဲအလုံးလုံးနေရပြီနဲ့လေဦးဇင်းတို့ရဲ့တည်င်းနေရဦးဇင်းတို့ရဲ့တည်င်းနေရဟိုဟာဦးဇင်းကတောင်းအခေါင်းထဲကနေအခန်းထဲကနေပြီးမှတည်င်းရှူနေရမို့ကိုကိုတိုင်းလဲရှေ့ကိုတွားပေးတယ်ကိုကိုတိုင်းလဲဒီထောက်ပံ့မှုတိုက်တဲ့ထောက်ပံ့နဲ့ကိုကိုတိုင်းလဲလုတ်ပေးတယ်တစ်ဖက်တစ်လက်ကနေအထောက်အကူပြုအောင်လို့ဦးစင်းအနေထားတော့အနေလာကြီးပဲကိုကိုတိုင်းလဲပတ္တဆပြည်သူစစ်တွေကိုစီယုံပေးတယ်ကိုကိုတိုင်းလဲပတ္တဆပြည်သူစစ်တွေကိုအကျိုးအကြောင်းရှင်းပြတယ်နားလဲတဘောပေါအောင်ရှင်းပြတယ်ဘာဖြစ်လို့လဲဦးစင်းတို့မန္တလေးပတ္တဆပြည်သူစစ်တွေရှင်းပြတာရန်ခက်တယ်ဘာလို့ခက်တာသူတို့ကဇိုးအလုပ်ပဲလုပ်ခဲ့တာသူတို့ကလူဇိုးအလုပ်ပဲလုပ်ခဲ့တာသူတို့ကအကျွေးတောင်းနဲ့ကျူးရှင်းတဲ့အလုပ်ပဲလုပ်ခဲ့တာဒီချိန်မှာလူတို့ကတိုင်းပြည်နဲ့တာဝန်ထမ်းဆောင်နေတဲ့အခါမှာကြတော့အဲ့တော့မြို့ပါတိုင်းပြည်နဲ့ပါလာဦးစင်းတို့အရန်ရှင်းပြခဲ့ရတယ်အခုတဖြည်းဖြည်းနဲ့သဘောပေါက်လာကြတယ်နားလည်လာကြတယ်နားလည်တော့ကျိုးအတက်ပေးရတဲ့အဖွဲ့တွေရှိရဲအတက်ပေးရတဲ့အဖွဲ့ဆိုအကုန်လုံးရှိတာပါပဲခေါင်းဆောင်တွေမှာသူကကလေးတွေတရားလာတရားထောက်ပံ့တယ်လူနဲ့ရတယ်အဲ့တော့ဦးစင်းတို့ဘာလို့ပြောချင်တာလဲဆိုတော့တစ်ခါတည်းလေးဦးစင်းတို့မနေ့တနေ့ကဆိုလဲအမှတ်တုံးရဲစခန်းမှာပတ်ရသဆွဲထားတယ်လူတို့တွေဘာလို့ဆွဲထားအောင်ဆိုတော့ပြီးရဲမှုတယောက်ရဲ့သားကိုလူတို့ဖမ်းလာတယ်ရဲမှုတယောက်ဒီ PDF ကရုနဲ့ချိန်ထားတယ်လက်ထက်မှာလည်းယာမတွေပါတယ်ဒါဗီဒီယိုဖိုင်ဥစဉ်စီမှာရှိတယ်အဲ့ချိန်မှာသူကကားပေါ်ရောက်တော့ရဲကျွန်တော်ကသူကရဲမှုတာဆိုတော့ကြောက်ပြီးလွတ်ကြောက်ပြီးမှလွတ်လိုက်တယ်ပေါ့ဗျာကြောက်ပြီးလွတ်လိုက်တယ်ဆိုတော့ဒီရဲမှုတာကနေမှ KB တဲ့ကနေထုတ်ပြီးမှအဆက်15တင်ပေးခဲ့တယ်ပေါ့ဗျာအဆက်15တင်ပေးခဲ့တယ်ထင်တာပဲထင်တာဟုတ်တယ်ပေါ့ဗျာနော်ပြီးတော့ပေးခဲ့လိုက်တော့ရဲမှုတာကနေမှသူ့ကိုပြန်ပေးဆွဲပါတယ်ပတ်ဆံယူပါတယ်ဆိုပြီးမှရဲမှုတာလာပါလားမတူဘူးပေါ့ဗျာအဲ့မှာတိုင်းရနေဖမ်းလိုက်တယ်အမှတ်တုံးစခန်းကိုအပ်လိုက်တယ်နော်ဦးစင်းစီမှာဗီဒီယိုဖိုင်ဦးစင်းစီမှာဗီဒီယိုဖိုင်ရှိပြီလားရဲမှုတာကိုတိုင်းဖြည့်ထားရကျွန်တော် PDF နဲ့ဟုတ်ပါတယ် PDF ကလူတက်မှာဝတ်ထား PDF နဲ့ဒီလိုသူဆက်တွေ့ရှိရပေါ့ဗျာပြောပါရင်အမှန်ကသူ့ဟာကိုရဲမှုတာမကလို့ဗိုလ်ချုပ်တာပဲဖြစ်ဖြစ်ဖမ်းရမှာပြည်သူစစ်မှားတာကဝင်း15တင်းယူပြီးမှရဲမှုတာဆိုပြီးသူ့ပေးလိုက်တာအမှန်အဲ့တော့ဦးစင်းပြောချင်တာကရဲမှုတာကအခုအပြင်မှာရောက်နေတယ်ပြည်သူစစ်တွေကအမှတ်တုံးစခန်းမှာရောက်နေတယ်။ဒါလည်းပေါ့လေ။အဲ့တော့အဲ့ဒီဟာတွေကိုလည်းဦးဇင်းတော်ဝန်ရှိပုဂ္ဂိုလ်များအနေနဲ့ဖြေရှင်းပေးပြီးမှထိရောက်စွာအရေးယူစေချင်ပါဗျ။ပတ္တဇပြည်သူစစ်မိုင်းပြည်သူစစ်ကိုအရေးယူလိုက်။အဲ့ဒီရဲမှုတာလည်းရဲမှုတာဥပဒေတိုင်းပီဒီအက်ကလူတွေမှာတူဝင်ထားတဲ့ပီဒီအက်ဦးဇင်းတို့တက်ပြီးတော့မရေယာမှာကိုဘက်မှာချောင်းကြီးလိုမှာဘာတော့မှတိန့်ခံတယ်တက်ပြီးတော့တိုင်းဖန်ခံတက်ခံတဲ့ပုံတွေလူဖုံးထဲမှာအကုန်ရှိတယ်။လက်ထက်မှာတို့လိုယာမမိတယ်အဲ့တော့ရဲရပါတော့ဒါမင်းတို့လှုပ်ကြံပြီးလှုပ်ထားတာတဲ့ဟာအတံဖိုင်ကြီးတိတဲ့သူကိုယ်တိုင်ဖြည့်ဆိုးထားတော့လှုပ်ကြံပြီးလှုပ်ထားတယ်ဆိုတော့ဦးစင်းကတော့အဲ့ဒါဖဲရီလိုပဲဦးစင်းကတော့တုံးတက်ချင်တယ်ဗျအဲ့လိုရဲတွေခြေထောက်များများပို့ပေးရမှာဦးစင်းကရဲတိုင်းနဲ့လည်းအဆင်ပြေတယ်
ဥစဉ်ကိုချစ်တဲ့ရဲတွေရှိတယ်ဥစဉ်ကိုမလိုအပ်တဲ့ရဲတွေရှိတယ်ဥစဉ်ကိုချစ်တဲ့တပ်မတော်သားတွေလည်းရှိတယ်ဥစဉ်ကိုမလိုအပ်တဲ့တပ်မတော်သားတွေလည်းရှိတယ်ဥစဉ်ကိုမလိုအပ်တဲ့ရဲဟာမဟုတ်တာလို့တဲ့ရဲပဲဥစဉ်ကိုမလိုအပ်တဲ့စစ်သားကလည်းမဟုတ်တာလို့တဲ့စစ်သားပဲဥစဉ်ကိုလိုအပ်တဲ့ဥစဉ်ကိုကြီးညိုလို့ကြီးညိုတာထက်ပြဥစဉ်ရဲ့စိတ်ရင်းစိတ်တဲ့အမှန်ကိုတိတဲ့ဟဲ့ရဲရောစစ်သားဒီတိုင်းပြည်နဲ့လူမျိုးဗလာတာရဏကိုအမှန်တကယ်ချစ်မြတ်နိုးတဲ့ရဲအမှန်တရားကိုချစ်မြတ်နိုးတဲ့စစ်သားအမှန်တရားကိုချစ်မြတ်နိုးတဲ့ဝန်တန်းလိုပဲဥစဉ်ကတော့တုံးတက်ချင်ပါလေအားလုံးဒါပါပဲဗျဟုတ်ကဲ့ပါဒီသတင်းကိုဒီမှာပဲပြီးအောင်နော်ပြီးရင်နောက်လာမယ့်သတင်းတွေကိုကြည့်ရှုဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာ